ကျွန်တော်ဒီနေ့ဗီဒီယိုမှာတော့ micro software ထဲမှာကျွန်တော်စောက်အနှောက်လေးတွေပေါ့နော်အဲ့ဒါလေးကိုလုပ်ပြပေးပါမယ်ပုံမှန်အပြင်တော့ Photoshop မှာလုပ်တာတော့ပိုကောင်းတယ်ဒါပေမဲ့တချို့ကျတော့ micro software ပဲသုံးနေကြတဲ့ခါကျတော့လေအဲ့တော့ micro software ထဲမှာတစ်ချက်လုပ်ပြပေးပါမယ်အဲ့တော့ကျွန်တော်တို့ micro software ထဲကိုဝင်ပြီးွားလို့ရှိရင်insert တွေကိုတွားပါနော်အဲ့တော့ insert တွေကိုတွားပြီးသွားရင် shape ထဲမှာကျွန်တော်တို့ဒီက4000လေးပေါ့နော် rectangle ပုံလေးကိုယူပြီးသွားရင်ကျွန်တော်တို့ဒီတိုင်းဖိမဆွဲပါနဲ့ keyboard ကနေ shift ကိုဖိထားပြီးတော့ဆွဲချလိုက်ပါစတူရန်ထွက်မှာရမှာလေအဲ့တော့စောက်ဒီအနှောင်လေးတွေလောက်တဲ့အခါမှာကျွန်တော်တို့လောက်ရမယ့်အချိုးကတော့3ကန်ပုံထွက်ကမယ်အဲ့3ကန်ပုံကလည်းဒီစတူရန်ရဲ့တဝက် site ဖြစ်ကြမယ်ပေါ့နော်ဒီစတူရန်ကိုကျွန်တော်ဒေါင်းကနေဖြတ်ချလိုက်တဲ့ပုံစံမျိုးဖြစ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကအရင်ဆုံးစတူရန်ကိုဆွဲပါဆွဲပြီးွားလို့ရှိရင်သူ့ကိုကျွန်တော်ကဘာလုပ်မလဲဆိုတော့လေအဲ့တော့ဒီ shape ဆွဲပြီးသွားရင်အပေါ်မှာ format tab ရှိတယ်အဲ့မှာအရောင်တစ်ခုခုခဏလေးပြောင်းထားလိုက်မယ်ပေါ့နော်အနီရောင်ပဲဖြစ်ဒါမှမဟုတ်တစ်ခုခုပေါ့မှိန်တဲ့တရားခဏလေးထားလိုက်ပါဒီတိုင်းလေးပေါ့ကြိုက်တဲ့ရောင်ထားလို့ရတယ်နော်โอเคအဲ့ဒါလေးဆွဲမယ်နော်ဆွဲပြီးွားလို့ရှိရင်ကျွန်တော်တို့ဒီအတိုင်းကိုကျွန်တော်တို့က line 2နဲ့တစ်ခါပြန်သွားမယ်ဆိုတော့ insert တွေကိုတစ်ခါပြန်သွား shape တွေကိုသွားပြီးတော့အဲ့မှာ line 2လေးရှိတယ်ဟုတ်ပြီနော် line 2ကိုယူပြီးတော့ကျွန်တော်ဒီကနေဒီအထိကျွန်တော်တို့ကshift ပြီးတော့ဆွဲပါမယ်နော်အဲ့တော့ဒီမှာဒီဟိုပါစတူရန်လေးကိုကျွန်တော်တို့ selection ပေးထားပြီးသွားရင်ဒီ down အဆက်ကလေးကနေဖိပြီးတော့ဆွဲပါဆိုတော့ line 2နဲ့နော် shift ပြီးဆွဲပါအဲ့တော့မှအညီရမှာပါဆိုတော့ဒီမှာဆိုလို့ရှိရင်ဒီရောက်ပြီဆိုရင်ကျွန်တော်တို့ရက်လိုက်မယ်ရက်လိုက်ပြီးသွားရင်ကျွန်တော်တို့ဒီအပေါ် format ရဲ့ shape outline ထဲမှာအရောင်တစ်ခုခုခဏလေးထားလိုက်ပါအနီရောင်ဖြစ်တကယ်လို့မမြင်အောင်ဆိုလို့ရှိရင် shape outline ထဲကိုပြန်သွားပြီးတော့ weight မှာနည်းနည်းလေးထူပေးလိုက်ပါအောက်ကဒီစောနာဆွဲထားတဲ့စတူရန် shape ကတော့မလိုတော့ပါဘူးကျွန်တော်တို့ delete နှိပ်ပြီးတော့ဖြတ်လိုက်ပါမယ်ဒီစင်းတီတော့ရလောက်မယ်ထင်ပါတယ်နော် okay ပြီးတော့ရင်သူ့ပွားမယ်ဆိုတော့သူ့အရင်ဆုံးတစ်ချက်နှိပ်ပြီးတော့ selection ပေးပါပြီးတော့ရင် control C control V နဲ့ paste ချလိုက်ပါတခုပွားလိုက်တာနော်အဲ့တော့သူ့ကိုကျွန်တော်တို့ကလှည့်မယ်ဆိုတော့ format ထဲကိုသွားပါအဲ့တော့အဲ့ format ကသူ့ကိုနှိပ်ထားမှပေါ်ပါမယ်ဘေးကိုနှိပ်ထားရင်အပေါ်မှာ format def မပေါ်ပါဘူးနော်အဲ့တော့သူ့ကိုတစ်ချက်နှိပ်ပြီးတော့အပေါ် format ထဲကိုသွားလှည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ arrange group မှာပေါ့နော် rotate ဆိုတဲ့ဟာလေးရှိပါတယ်အဲ့မှာကျွန်တော်90 degree ထောင်းလိုက်ပါထောင်းပြီးတော့အဲ့ shape ကိုဒီနားလေးမှာလာထားမယ်တော့အမှတ်ကလေးကထိနေရမှာနော်ဟုတ်ပြီနော်အဲ့လိုထိနေရမယ်အစွန်းတက်ပါညာဖြစ်နေတယ်ဆိုလို့ရှိရင်လည်းတစ်ချက်ကလစ်ပြီးတော့ keyboard မှာရှိတဲ့ arrow key အပေါ်အောက် arrow key နဲ့ကျွန်တော်တို့ညီအောင်ညှိပေးလို့ရပါတယ်ပြီးတော့ဒါကိုပဲထပ်ပြီးတော့ control C control V နဲ့ထပ်ပြီးတော့ paste ချလိုက်ပါပြီးရင် format တက်ထဲထပ်သွားပြီးတော့ကျွန်တော်တို့က45 degree လှည့်မယ်ပေါ့နော်အဲ့တော့ဒီက rotate ထဲကိုသွားပြီးတော့အောက်က more rotation option တွေကိုကျွန်တော်တို့သွားမယ်သွားလိုက်လို့ရှိရင်ဒီမှာ dialog box တစ်ခုပေါ်လာလိမ့်မယ်ပေါ့နော်အဲ့တော့ဒီ side tab ထဲမှာကျွန်တော်တို့ဒီ rotation မှာ -45 degree ဆိုပြီးတော့ထည့်ချလိုက်ပါမယ်ဒီလိုထောင်းပြန်လေးရတယ်နော် okay အဲ့ဒါကိုမှကျွန်တော်တို့ဒီမှာလာထားမယ်အရင်ဆုံးတထောင်သွားထိလိုက်ဒီလောက်ပေါ့ဟုတ်ပြီနော်ထိပြီးွားရင်ကျွန်တော်တို့ဒီမှာမြင်ရအပြည့်မဟုတ်သေးဘူးလေအဲ့တော့ဘာလုပ်မလဲဆိုတော့ keyboard မှာ shift ဖိထားပြီးတော့သူ့ကိုဆွဲချက်ထိသွားတယ်ထိနည်းနည်းများသွားရင်နည်းနည်းပြန် short okay ဒါဆိုလုံးဝထိသွားပြီနော်ဒီနားလေးကနည်းနည်းလေးတော့ဟိုဖြစ်နေတယ်ဘာလို့ shift ဖိလဲဆိုတော့သူ့ရဲ့ဒီ45 degree ရဲ့ direction ပြောင်းသွားမှာဆိုလို့ shift ဖိတာပါဒီစင်းကြီးရလောက်မှထင်ပါတယ်နော် okay အဲ့ဒါပြီးသွားရင်ကျွန်တော်တို့ဒီ3ခုကို group ဖွဲ့ပေးရပါမယ် group မဖွဲ့လို့ရှိရင်ကျွန်တော်တို့အချုံးချဲလုပ်ဖို့အတွက်ကအဆင်မပြေဘူးအဲ့တော့ shape တစ်ခုအရင်ဆုံး line တစ်ခုကိုတစ်ချက်ကလစ်ပါပြီးတော့ keyboard မှာ shift ဖိပြီးတော့တခြားဒီက line လေးတွေကိုလည်း လိုက်ပြီးတော့နှိပ်ပေးပါဒါဆိုရင်ဒီမှာရှိတဲ့ဒီ line 3ခုလုံးကိုကျွန်တော်တို့ selection မိသွားပြီဖြစ်ပါတယ် shift ဖိပြီးတော့နှိပ်ပေးနော်ပြီးတော့အပေါ် format tab တွေကိုသွားတယ် group ဖွဲ့ပေးပါမယ်ဒီမှာ arrange group ရဲ့ဒီဘက်မှာ group ရှိမယ်အဲ့မှာ group ဆိုတဲ့ဟာလေးကိုနှိပ်ပေးပါဒါဆိုရင်ဒီ line 3ခုဒီ group ဖြစ်သွားပါပြီအဲ့တော့ချုပ်တဲ့အခါမှာ keyboard က8ကိုပဲဖိထားပြီးတော့ဆွဲချုပ်ပေးပါဒါဆိုရင်သူ့ရဲ့ size အချိုးအစားမပြတ်ပါဘူးအဲ့တော့အရောင်တွေပါတွေပြောင်းနေတယ်ဆိုရင်အပေါ် format def တွေက shape outline ထဲမှာကျွန်တော်တို့အနက်အောင်ပြောင်းလို့ရတယ် line ကိုပါကျင်တယ်ဆိုရင်လည်း weight မှာပါပေးလို့ရပါတယ်ဟုတ်ပြီနော်ဒါတစ်ခုရပြီအဲ့ဒါတစ်ခုရပြီဆိုကျွန်တော်တို့ထပ်ပြီးတော့သူ့ကိုပွားမယ် control C control V နဲ့တစ်ခုပွားပါပြီးသွားရင်သူ့ကိုထပ်လှည့်မယ် format def ထဲမှာပဲ rotate ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာ rotate right 90 degree ဆိုတဲ့ဟာကိုရွေးပေးပါမယ်ဘယ်ညာလှန်လိုက်တဲ့သဘောပေါ့နော်အဲ့ဒါကိုဒီနားလေးမှာလာထားမယ်ကျန်တဲ့ဟာကိုကြတော့ကျွန်တော်တို့ keyboard မှာရှိတဲ့ arrow key နဲ့နော် arrow key နဲ့
ညှိပေးပါဒါဆိုရင်ရသွားပြီဖြစ်ပါတယ်အဲ့တော့အဲ့နှစ်ခုကိုလည်းကျွန်တော် group ဖွဲ့ပါမယ်ဒီ shape ကိုတစ်ချက်နှိပ် shift ဖိပြီးတော့ဒီဘက် shape ကိုတစ်ချက်နှိပ်ပြီးတော့ရင် group ကိုလာပြီးတော့ group ဆိုတဲ့ဟာကိုထပ်နှိပ်ပေးပါဒါဆိုရင်ဒါဒီတစ်ပေါင်းနဲ့ဖြစ်သွားပါပြီချုပ်ညင်တဲ့အခါမှာ keyboard ကနေ shift ဖိပြီးတော့နော် shift ဖိပြီးတော့ချုပ်ပေးပါ okay ဒီလိုမျိုးရပါပြီအဲ့တော့စာမထည့်ခြင်းတဲ့သူကကျတော့ဒီတိုင်းတန်းထုတ်လို့ရတယ်အဲ့တော့ဒီတောင်လေးမှာစာရေးခြင်းတယ်ဆိုရင်လည်းရပါတယ် insert ထဲကိုပဲသွားပါ shape ထဲကိုပဲသွားပါကျွန်တော်တို့အပေါ်မှာ text box ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒီဟာလေးကိုယူပေးပြီးတော့ကျွန်တော်တို့ဘေးနေရာလုံးမှာကိုစာရေးမဲ့နော်ကိုစာရေးခြင်းတဲ့ area လောက်ကိုကျွန်တော်တို့ frame လေးဆွဲပေးပါအဲ့တော့ဒီမှာဘာကြီးဝင်နေလဲဆိုတော့ဘောင်ကြီးဝင်နေကျွန်တော်ဘောင်မထည့်ခြင်းလေအဲ့တော့အပေါ်က format tab ထဲမှာပဲကျွန်တော်တို့ shape outline ကို no outline ထားပေးပါအဲ့ဒါဆိုရင်ဘောင်မရှိတော့ပါဘူးကာစာတော့ကြာနေပြီနော်အဲ့တော့ font ပြောင်းပါမယ် home ထဲကိုသွားပြီးတော့ကိုသက်ဆိုင်ရာသုံးတဲ့ font ပြောင်းပေးပါပြည်ထောင်စုသုံးတဲ့သူကလည်းပြည်ထောင်စု font ပေါ့နော်ကျွန်တော်တို့လောလောဆယ် W01 font ပဲသုံးပြလိုက်ပါမယ် site ကိုတော့လောလောဆယ်15လောက်နဲ့ပဲထားကြည့်အောင်ပြီးမှအကြည့်တင်လုပ်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော် find တွေ tit ဆိုပြီးတော့ရေးလိုက်မယ်ဒီ frame လေးတွေကစာရှိသလောက်ကိုပဲကျွန်တော်ထားပေးပါအဲ့ဒါကြီးသေးရနော်ကြီးသေးရဆိုရင်လည်း short လိုက်မယ်ကဲ7လောက်ပေါ့ဒါတော့ကိုယ့်အကိုပြင်လို့ရတယ်နော်ပြီးတော့သူလှည့်မယ်ဒါမဲ့ဘာဖြစ်နေသေးလဲဆိုတော့ဒီ shape ထဲမှာကျွန်တော်တို့အယောင်ဝင်နေတယ်တွေ့လားအဲ့ဒါကြောင့်အောက်က shape တွေပေါ့ဒီမှာအယောင်ကြီးကအုပ်သွားတယ်အဲ့တော့ကျွန်တော်တို့အယောင်ဖြုတ်ပေးရမယ်အဲ့တော့ဒီကျွန်တော်တို့စာရိုက်ထားတဲ့ဘောင်လေးထဲမှာကာစာချပြီးတော့ import format tab ထဲကိုသွားပြီးတော့ shape field မှာကျွန်တော်တို့ no field ဘာမှမဖြည့်ပဲထားလိုက်ပါနော် shape field မှာ no field shape outline မှာ no outline ထားရနော် okay ဒါဆိုရင်ဒီထဲမှာအယောင်ဝင်မနေတော့ပါဘူးကျန်တဲ့အတိုး shot ဘာညာက keyboard မှာရှိတဲ့ arrow key နဲ့တွားလို့ရပါတယ်ပြီးအဲ့နှစ်ခုကို group ဖွဲ့ပါ group ထဲကိုတွားပြီးတော့ group ပေါ့ okay ဒါဆိုပေါင်းသွားရင်เนาะဒါကိုပွားမယ်ဆိုတော့ကျွန်တော်တို့က control လေးဖိထားเนาะ control လေးဖိထားပြီးတော့ဒီဘောင်ကနေဖိဆွဲပြီးတော့ပွားပေးလို့ရပါတယ်အဲ့တော့ပြီးတော့ shift ဖိပြီးတော့ဒီ shape တွေကိုလည်းဒီဘက်ကဟာတွေကိုလည်း selection ပေးလိုက်ပါပြီးတော့ control ဖိထားပြီးတော့ဒီဘောင်ကနေပဲဆွဲပြီးတော့ပွားလို့ရပါတယ်အဲ့ဒါလေးထွက်လာလို့ရှိရင်ကက်ကြီးနဲ့ညှက်ကြည့်ပေါ့နော်သေးတဲ့ထဲတော့နည်းနည်း size ပြန်ကြည့်ပေါ့ shift ဖိပြီးတော့ပဲဒီ size ကိုကျွန်တော်တို့ကလိုပြန်ချိန်လို့ရပါတယ်โอเคဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေး subscribe လုပ်ပေးဖို့ပြောချင်ပါတယ်ကျွန်တော်နောက်ရက်ဒီမှာနောက် video အသစ်တွေနဲ့တူပြန်လာခဲ့ပါမယ်အဲ့တော့သိချင်တာတစ်ခုခုရှိတယ်ဆိုလို့ရှိရင်လည်းဒီ comment မှာမေးထားခဲ့လို့ရတယ်အဲ့တော့လုပ်ပေးစေချင်တဲ့ video ရှိလို့ရှိရင်လည်း comment မှာမေးထားခဲ့လို့ရပါတယ်โอเคအားလုံးပဲဆင်ပြေကြပါစေ